ရှမ်းပြည်နယ်မြောက်ပိုင်းတိတ်နေရေဘူးအမြဲတမ်းစစ်ဆေးစခန်းမှာဖမ်းဆီးရမိတဲ့စားသုံးမှုမသိတဲ့တရုတ်နိုင်ငံလို့စားတောက်ကုန်နေတဲ့ PR တွေကိုဒီကနေ့ဇွန်လ14ရက်နေ့နံနက်ပိုင်းကလာရှုမြို့စားသုံးသူရေးရာဦးစီးဌာနရုံးအနီးမှာမိရှုဖျက်ဆီးခဲ့ပါတယ်မီးရှို့ဖျက်ဆီးခဲ့တဲ့ပစ္စည်းတွေမှာတရုတ်နိုင်ငံလို့အချို့ရည်တွေ၊ခောက်ဆွဲကြောက်တွေ၊ပေါမုံလို့ကုန်ချမ်းပစ္စည်းတွေ၊ဈေးသီးကြောက်၊စပြစ်သီးကြောက်၊ကြက်ဥကြောက်၊ဝက်ဥကြောက်တွေ၊ချိုချင်တွေ၊ကြောက်ပွင့်တွေနဲ့တခြားစားသုံးမှုမသင့်တဲ့အစားအစာတွေ၊ချင်းစည်းတွေနဲ့တရုတ်နိုင်ငံထုတ်ဘီယာတွေပါဝင်ခဲ့တာဖြစ်ပါတယ်။လာရှို့မြို့နယ်အကောက်ခွန်ဦးစီးဌာနကလက်ထောက်ညွှန်ကြားမှုဦးထွန်းထွန်းနိုင်ကဖျက်ဆီးတဲ့ပစ္စည်းတွေကတော့တိန်နီအမြဲတမ်းစစ်ဆေးစခန်းကနေမလနဲ့ဧပြီလပိုင်းမှာဖမ်းဆီးရမိတဲ့တွေကမြန်မာနိုင်ငံအစားအသောက်နဲ့ဆေးဝါးကုတ်ကဲမှုဦးစီးဌာန FDA ရဲ့ထောက်ခံချက်မပါတဲ့ပစ္စည်းတွေကိုဖျက်ဆီးတာဖြစ်ပြီးဖျက်ဆီးတဲ့တွေမှာဘီယာတွေစားသုံးမှုမသင့်တဲ့ကြက်ဥကြောင်ဝက်ဥကြောင်တွေအများဆုံးပါတယ်လို့ပြောပါရယ်စားသုံးမှုမသိတဲ့တရုတ်နိုင်ငံလို့စားသုံးကုန်တွေကိုလာရှုမြို့နဲ့တိန်နီအမြဲတမ်းစစ်ဆေးစခန်းအနီးတို့မှာမီးရှို့ဖျက်ဆီးမှု6ကြိမ်ခန့်အထိပြုလုပ်ခဲ့ပြီးဖြစ်တယ်လို့သိရပါဗျ။လာရှုမှာတော့စားသုံးမှုမသိတဲ့စားသုံးကုန်တွေကိုမီးရှို့ဖျက်ဆီးတာဒီတစ်ကြိမ်နဲ့ဆိုရင်3ကြိမ်ရှိပြီဖြစ်ပြီးရေပူကိမ်းမှာတော့စားသုံးမှုမသိတဲ့ပုတ်တိုးကုန်တွေဖြစ်တဲ့အမဲသားအေးခဲအသားတွေကိုရေပူကိမ်းမှာပဲဖျက်ဆီးခဲ့ပြီးကျန်တာကတော့လာရှုံးမှာပဲဖျက်ဆီးခဲ့တာဖြစ်တယ်လို့တိန်နီအမြဲတမ်းစစ်ဆေးစခန်းတာဝန်ခံအကောက်ခွန်ဦးစီးဌာနကဦးတက်ထွန်းအောင်ကပြောပါရယ်ဒီနေ့မီးရှို့ဖျက်ဆီးခဲ့တဲ့စားသုံးမှုမသိတဲ့ပစ္စည်းတွေနဲ့ဘီယာမျိုးစုံတွေရဲ့ကာလတန်မိုးဟာစုစုပေါင်း7358သိန်းတန်မိုးရှိရလို့သိရပါရယ်